ဟုတ်ကဲ့ဆရာအချာမင်္ဂလာပါဆရာကြားလားမင်္ဂလာပါဟုတ်ကဲ့ဆရာနည်းနည်းလေးအဲဟုတ်ကဲ့ဆရာနည်းနည်းလေးမိချနာခုလက်ရှိအခြေအနေလေးနည်းနည်းပြောပြပါအောင်ဆရာဟောဟုတ်ကဲ့ဟုတ်ကဲ့ဟိုတလောင်းတုန်းက10ရက်နေ့မှာဇန်နဝါရီ10ရက်နေ့မှာဝန်ကြီးချုပ်ကနေပြည်တော်ကိုသွားတယ်နော်နေပြည်တော်သွားတဲ့အချိန်မှာသူကအသေးစားဆက်မှုနဲ့လက်သားဆက်မှုအဲလုံငန်းအတွက်သူ submission ဖြစ်တယ်အဲ့ဒါ13ရက်နေ့တနင်္ဂနွေနေ့မှာသူပြန်လာတာဖြစ်တယ်နေပြည်တော်ပြန်ရောက်တယ်73ရက်နေ့တနင်္ဂနွေနေ့ပေါ့နော်73ရက်နေ့တနင်္ဂနွေနေ့မှာတက်ချင်းပြန်ရောက်လာတယ်အဲ့တော့ဟိုအင်တာနက်ထဲမှာဟိုကျွန်တော်ကြားနေရတာတော့ဒီအဲသူ့ကိုဒီ fit border တစ်ထောင်တောင်းလေဆိုတဲ့အချက်လက်တွေကတော့ကျွန်တော်တို့ကြားရတဲ့တင်ပေါ့နော်ကြားရတဲ့တင်အဲ့လိုတော့ရှိပါတယ်နော်သူတို့ပြောတဲ့အကြောင်းကိုတော့အဲသိရတယ်ဒါပေမဲ့အခုအဲနောက်ဆုံးကြားသိရတာကတော့ဒီဟိုဟာကအဲဝင်းတီချုပ်ကနေဒီမှာနှုတ်ဆက်မယ်ဆိုတော့အဲသတင်းစကားကိုတော့ဒီနေ့ကျွန်တော်တို့ကြားသိရတာပေါ့နော်သူ့ရဲ့အဲခြေကနေမဟုတ်ခဲနဲ့နည်းနည်းသတင်းစကားခြေကနေမှကြားသိရတာဖြစ်တယ်။နော်ဆရာတိုင်းကြားရလား။ကြားတာကြားတယ်ပြောပါဟုတ်ကဲ့ပြောပါဆရာကြားတယ်။အဲကြားရတယ်နော်။အဲဟုတ်ပြီဟုတ်ပြီသူ့အနေနဲ့ပေါ့နော်နှုတ်ဆက်မယ်ဆိုတော့အကြောင်းမဒီပြန်လာပြီးတဲ့နောက်ပိုင်းပေါ့နေပြည်တော်ကနေပြန်လာပြီးတဲ့နောက်ပိုင်းမှာသူဟိုနှုတ်ထွက်မယ်ဆိုတဲ့စကားအတိုင်းကိုကျွန်တော်ကြားနေရတာပေါ့နော်ဒီနေ့တော့အဲ့အခြေအနေကိုကြားနေရတယ်အဲဆိုတော့လောလောဆယ်မြစ်တင်နာမှာတော့မြစ်တင်နာအခြေအနေကတော့အဲလူငယ်တွေကတော့ဒါ9နာရီနောက်ပိုင်း6နာရီနောက်ပိုင်းဆိုရင်တော့မထွက်ဘူးပေါ့နော်အဲတိတ်ဟိုသွားလာတာဒီစိတ်မလုပ်ကြဘူးဘာကြောင့်လဲဆိုတော့အဲ့လိုစစ်ပေါ်တာဆွဲမယ်ဆိုတာကြားသိရတယ်ပေါ်တာဆွဲတဲ့အစိတ်ပိုင်းနေလဲကြားသိနေရတဲ့အတွက်ကြောင့်လူငယ်တွေကအားလုံးဒီတိတ်ရနေမှတတိပိမှလူငယ်တွေအားလုံးအပြင်ထွက်ဝင်လာတော့မရှိဘူးအဲ့တော့ဒီနေ့ကတော့ကာဖျူးရေလို့တော့ဟိုသလောတော့ကတော့ကာဖျူးရေလို့တော့တို့ကတရားဝင်ထုတ်ပြန်ထားတာမရှိနေမဲ့7နိုင်နောက်ပိုင်းမှာအဲ7နိုင်နောက်ပိုင်းဆိုရင်တော့အဲ့လိုဒီမှာအဲ့လိုမျိုးဖမ်းတာတော့ပါလို့တားတိရတယ်ဒါမဲ့လည်းကျွန်တော်တို့ကဟိုအတိအကျဒီဟိုဘယ်ကနေမှဘယ်ပါသွားတယ်ဘယ်သူဘယ်ရက်ကွက်ကနေဘယ်လောက်ပါသွားဆိုတော့အတိအကျတော့ကျွန်တော်တို့မသိရဘူးအဲအဲ့ဒီအချိန်မှာတော့ရှိတယ်ဒါလူငယ်တွေကတော့အားလုံးကတော့တတိထားိုင်းမှာပဲအဲနေနေကြတယ်အဲ့ဒီအချိန်မှာတော့ရှိတယ်တပိုင်းဟုတ်ကဲ့အဲ့ဒီအရောက်တထောင်ကိစ္စနဲ့ပတ်သက်ပြီးနည်းဟုတ်ကဲ့ပြောပါဆရာအဲဒီတထောင်နဲ့ပတ်သက်ပြီးမှတော့သူတို့ဟိုပြောတာတော့မှန်ကန်တဲ့သဘောလောက်မှရှိတယ်ဘာကြောင့်လဲဆိုတော့အဲသူတို့ရဲ့ဒီအတွင်းဘက်ကဒီလူကြီးပိုင်းတွေကနေပြီးမှဒါလူငယ်တွေကိုဟိုဒီမဖြတ်ဖို့တော့ဟိုပြောတဲ့အအနေထားပုံမှာအခြေအနေကိုသုံးသပ်တဲ့အချိန်မှာတကယ်ပဲတမ်းတော့သူတို့ဟိုလူပေါ့နော်အဲဖြစ်ပေါ်တာတထောင်တောင်းတယ်အဲတကြံလန်တန်းကိုဒီတော့လေဆိုတော့ဟိုတင်းအမှန်ကန်မယ်လို့ယူဆတာပေါ့နော်အဲ့လိုယူဆရတယ်။ဒါကြောင့်လဲဆိုတော့သူတို့အဲ့တော့တောင်းတာရေနောက်ပြီးမှဟိုဖြစ်ပေါ်တာဆွဲတာရေနောက်တစ်ချက်ရေနောက်ကာဖျူးပေါ့နော်ကာဖျူးကိုတရားဝင်မဟုတ်ဘဲနဲ့အဲ့လိုလုတ်ပေါင်တဲ့အပိုင်းအင်းလေးတွေကိုကြည့်ချင်းအပြင်တော့သူတို့တောင်းတာလည်းဖြစ်နိုင်တယ်။နောက်တစ်ချက်ကဒီဝန်ကြီးချုပ်အနေနဲ့ကနေပြည်တော်ကနေသူပြန်လာတဲ့အချိန်မှာပြန်လာတဲ့အချိန်နောက်ပိုင်းမှာအခု73ရက်နေ့အထိပြန်ရောက်တယ်တနင်္လာနေ့ဒီမှာအစည်းအဝေးတက်တာလို့ရှားသိရတယ်ဆိုတော့ဒီနောက်ပိုင်းမှာတွေ့ရှိကနေမှဒီအတွင်းထဲကနေမှရှားသိရတာတော့သူနှုတ်ခတ်မယ်နှုတ်ခတ်တော့မယ်ဆိုတဲ့စကားတမ်းမျိုးလည်းရှားသိရတယ်ဆိုတော့အဲ့တော့ဝန်ကြီးချုပ်အနေနဲ့တော့နည်းနည်းဟိုလောက်ပေါ်ရမယ့်အစိတ်ပိုင်းပေါ်မှာနည်းနည်းအကျအသေးတွေရှိတဲ့အစိတ်ပိုင်းတွေတောင်းလဲလို့ကျွန်တော်တို့အဲ့လိုပဲယူဆရတယ်လीနော်ဟုတ်ကဲ့ဆရာ
အဲ့တော့နောက်တစ်ချက်ကဖတ်သံတဲ့တင်းကတော့တို့ကတော့ဟိုမီဒီယာလောက်တာပေါ့နော်ဒီအသွားအနေမှာမီဒီယာလောက်တာတက်မတော်အနေမီဒီယာလောက်တာကအဲတိုင်းချောက်ကဟိုပြောင်းသွားပြီပေါ့နော်ကုမ္ပဏီကကားဆယ်စီးနဲ့ပေါ့နော်ဆယ်စီးနဲ့စပြောင်းရွှေ့သွားပြီလို့တို့မီဒီယာလောက်တယ်ဒါပေမဲ့အဲ့လိုပြောင်းရွှေ့ခြင်းလုံးဝမရှိဘူးဒီမနေ့မနေ့တုန်းကဒီမနေ့အချိန်ကြီးကတော့လုံးဝပြောင်းရွှေ့ခြင်းမရှိဘူးအဲ့ဒီတင်းကတော့မမှန်ဘူးပေါ့နော်ဟုတ်ကဲ့အဲ့တို့နေနဲ့မီဒီယာလုပ်လိုက်တာပေါ့နော်အဲဟိုဟာ PIN ဟာရင်းချောက်ကဟိုပြောင်းသွားပြီဒါဌာနချုပ်ရဲ့အမိန့်နဲ့ပြောင်းသွားပြီဆိုတော့အဲတင်းကိုဒါကတော့ဟိုတို့လူကြီးတွေဟိုကောင်းပြိုက်တဲ့နေရာကနေဒီမှာမှဒါကတော့တို့မီဒီယာလုပ်လိုက်တော့အဲ့ကနေတဖြစ်စကားနဲ့တဖြစ်ထွက်လာပြီအဲမြစ်တင်းမြို့မှာတော့အာဘယ်လိုလဲပေါ့နော်မောင်ကုန်းကဖယ်လိုက်ပြီလို့ကြားရတယ်ရင်းချောက်ကလည်းဟိုပြောင်းသွားပြီဒါတို့ရဲ့ဌာနချုပ်ရဲ့အမိန့်ကြောင့်ပြောင်းသွားပြီလို့ကြားပြရတယ်ဆိုရယ်တင်းနေတော့ပြတ်နေတယ်အဲ့မဲ့ဒီနေ့ဒေတာပြန်ပုံစံကြည့်တဲ့အချိန်ကျတော့တို့ပြောင်းရွှေ့ခြင်းလုံးဝမရှိဘူးတို့ကနေတို့ရှိနေတယ်တို့အချိန်ပြည့်မဲ့ရှိနေတယ်အဲဆရာကြီးကတော့နော်အဲ့ဒါတော့ကြားပြရတယ်အဲဆရာကြီးဟုတ်ကဲ့ဆရာတော့အခုလက်ရှိကျွန်တော်ယုံကြည်သူအနေနဲ့ဘယ်လိုမျိုးဆုတောင်းပေးရမလဲဆရာအဲယုံကြည်သူတွေအနေနဲ့ကတော့တို့ကအခုတို့ပြောလာတဲ့အစိတ်ပိုင်းကတော့တို့ကတော့ခြေလင်းတက်နဲ့တို့တက်လာရင်တော့ဘလောက်ပဲတက်လာလာဆိုရင်ဆရာမရှိဘူးပေါ့နော်အဲ့ဒီခါရပုံနဲ့တို့အဲ့တောင်တွေကိုလိုက်တာတွေကိုတို့ကတင်းဖို့အတွက်လုပ်နေတဲ့အစီပိုင်းပုံမှာတို့ကလင်းနေအခုပြုတဲ့အတွက်ကြောင့်မို့လို့တဲ့လင်းနေတည်လို့ရှိရင်တော့တို့ကဖယ်ပေးနေရတယ်ဖယ်ပေးနေရတဲ့အတွက်ကြောင့်မို့လို့အပြင်းထန်တိုက်ပွဲဖြစ်နေတဲ့အတွက်ကြောင့်မို့လို့အဲ့ဒီဟာကိုတဲ့အစ်တဲ့ဆူတောင်းပေးပါဆိုပြီးမှတို့ရှီကနေတော့မဲပေးလျှောက်တယ်ဟုတ်ကဲ့ဟုတ်ကဲ့အဲ့လိုယုံကြည်သူတွေအားလုံးပေါ့နော်ယုံကြည်သူတွေအားလုံးနောက်တစ်ခုရှိတာကတိုက်စာကဒီလိုက်စာမှာဟိုတလောတုံးကအဲဒီပြုတ်ကြီးကကတိပေါ့နော်ဒီအဲ့ဒီနေကနေဒီမှာလိုက်စာကိုလာတယ်လူ1000လောက်ရောက်တယ်သူတို့1000လောက်ရောက်ပြီးတော့သူတို့အားပေးတာပေါ့နော်သူတို့အနေနဲ့ဟိုသူတို့လည်းဟိုအဲ့ဒီရုပ်အစိုးရကိုလည်းဒီဗမာအစိုးရရဲ့ဒီကနေကဟိုပြုတ်ပြီးတဲ့ဝင်နေနောက်ဒီဗမာအစိုးရကိုသူတို့ပူညီတဲ့အဖိတ်ပိုင်းတွေကိုသူတို့တိချင်းအားဟာအဲကျွန်တော်တို့လူမျိုးကြီးအဲပွဲပေါ့နော်ဒါလူမျိုးတုံးအောင်လုပ်တဲ့နေရာမှာဒါပြုတ်ကလည်းဒါကျွန်တော်တို့အချင်းလူမျိုးတွေတုံးပြီးသွားမဲ့အဖိတ်ပိုင်းနဲ့လူမျိုးကြီးတိုက်ပွဲတင်တဲ့အရာကိုသူတို့အတတ်မဆိုးရအောင်အားပေးတဲ့အထိတ်ပိုင်းအနေရပ်ဖို့အတွက်ကိုတို့အနေနဲ့ဆန္ဒအကြည့်တက်ပြတာလေနော်ဆန္ဒအကြည့်ပြတာလေတဲ့တော့မလို့လုံးခဲ့ဟမ်ဟုတ်ကဲ့ပြောပါဆရာဟုတ်ကဲ့တိယုတ်ပြကချင်းနေပေါ့နော်တိယုတ်ပြကချင်းနေပေါ့နော်ဒီကျောင်းတို့ဘာတွေကချင်းနေပေါ့နော်အဲအဲ့လိုအကြီးကြီးအဲအဲ့လိုမျိုးတွေသူတို့ကချင်းနေအားလုံးကနေမှအဲသူတို့အဲ့လိုမျိုးတို့ပြိမောက်ကြတယ်လေဆန္ဒပြတာပေါ့နော်ပြိမောက်ဆန္ဒပြတာအဲ့ဒီအပိုင်းတော့ကြည့်တယ်အဲ့တော့အခုတရုတ်အစိုးရတော့ဟိုအခုဒီဘက်မှာလိုက်တာဘက်ကနေမှပထမပိုင်းကဟိုဒီဘက်ဝင်ခွင့်မပေးဘူးလေ50ဘတ်တွေကိုအခုတော့ဝင်ခွင့်ပြီးတော့တားပြရတယ်နော်ဝင်ခွင့်ပေးပြီးတော့တားပြရတယ်အဲ့အဲ့ဒီအစိတ်ပိုင်းမှာတော့ကြည့်တယ်အဲ့တော့အခုကနမ်တန်ယန်ရဲ့အဲ့ဒီဟိုနမ်တန်ယန်မာလီလည်းအခုတိုက်ပွဲအဲဖြစ်နေတယ်ပေါ့နော်ဒါပေမဲ့တမတော်ကအကြရှုံးတော်များတယ်လို့ပြောတယ်နော်ဟုတ်ကဲ့လူကြီးဘလောက်လိုက်ဆရာဟုတ်ကဲ့လူကြီးဘလောက်လိုက်ပြောလို့ရမှာဆရာခမ်းမချင်ပါဘူးအေးချုံးလားချုံးတဲ့လူကြီးကဒီနေ့တီးရတော့ဆိုရင်သူတို့ဟိုအဲပြန်ရနေပြီးမှဒီအလောင်းတွေကိုဆွဲပြီးဟိုမြုပ်ပေးလိုက်တာတော့60လောက်ရှိတယ်ပြောတယ်ဟုတ်ကဲ့အဲ60လောက်ရှိတယ်လို့ပြောတယ်ဒါပေမဲ့တဏ္ဍာရောသူတို့လည်းမဆွဲနိုင်ဘူးပေါ့နော်အလောင်းပြောဟိုတော်တော်များများချုံးတယ်လို့တော့ကြားပြရတယ်လေဟုတ်ကဲ့အဲဟုတ်ကဲ့ဆရာဒါတော့ကျွန်တော်တို့အမြင်တော့မရှိဘူးနော်အကြာပေါ့အကြာပေါ့နားနဲ့ကြားတဲ့အကြာပေါ့နော်ဟုတ်ကဲ့ဟုတ်ကဲ့အဲ့ဒီအပိုင်းပေါ့ဟုတ်ကဲ့ဒါတယ်ဆရာတို့ဒီတိုက်ပွဲဖြစ်နေတဲ့ကာလမှာဖရာရှင်တက်တယ်လေတစ်ချက်တစ်ချက်ပြောပြပါဆရာအဲဖရာရဲ့တက်တယ်ကတော့သူတို့တိုက်ပွဲဖြစ်နေတဲ့အချိန်မှာတော့သူတို့လင်းနဲ့တိုက်ပွဲတိုက်နေတဲ့အချိန်မျိုးမှာတော့မိုးအုံပြီးမှသူကဟိုမောင်းတာပေါ့နော်မောင်းတယ်အဲ့ဒီတော့ကသူတို့မိုးအုံနေမောင်းနေတယ်နောက်တစ်ချက်ကဆရာရဲ့နမိတ်လက္ခဏာတကူကတော့ဗာလဲဆိုတော့သူတို့အချင်းချင်းထိတာများတယ်သူတို့ရဲ့တင်လိုက်တဲ့ဒီတွေကသူတို့ရှိမှထိပြီးမှအဲ့လိုမျိုးအချင်းချင်းတဲ့အနေအထားမျိုးဖြစ်သွားတာပေါ့နော်အဲ့လိုမျိုးနဲ့တင်တာများတယ်ဒီတော့နောက်ဆုံးကြားရတဲ့တင်ပေါ့နော်နောက်ဆုံးကြားရတဲ့တင်ခုနပြောတယ်လို့ပေါ့နော်သူတို့လေနဲ့ဖြစ်တဲ့ဥစ္စာကဟို PIA ကိုမဟုတ်ဘဲနဲ့သူတို့လူချင်းချင်းသူတို့ပြစ်မိပြီးမှတင်တာများတယ်တဲ့ဟုတ်ကဲ့အဲ့ဒါတော့ဖျားတခင်ရဲ့ဒါနမိတ်လက္ခဏာပေါ့နော်ထူထောင်ခြင်းပေါ်မှာဒါဖျားလုဆောင်တဲ့အမှုရောင်မြင်ရတဲ့တက်တွေကတော့အဲ့ဒါပဲနောက်တစ်ချက်ထူးခြားတာကသူတို့လင်းနဲ့သူတို့အချိန်မှန်တိုက်မဲ့အချိန်တိုင်းမှာကျွန်တော်တို့မိုးအုံနေဒီမှာမိုးကြီးလားအုံပေးတယ်အဲ့လိုအချိန်မျိုးပါပေါ့နော်ဒီမပွင့်ဘူးအများအေးတယ်
မိုးအုပ်နဲ့ပေါင်းနဲ့အဲ့အဲ့လိုအနေထားမျိုးရှိတယ်ဆရာဟုတ်ကဲ့အဲဟုတ်ကဲ့တခြားကိစ္စတွေရောဆရာအဲတခြားကိစ္စတွေတော့ဘာမှဟိုဟာမဖြစ်သေးဘူးကျွန်တော်ကြားရင်ဆရာဆိုင်ကိုကျွန်တော်ပြန်ဟိုပို့မယ်လေနော်ဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့ okay okay နည်းနည်းတိတိကျကျမှတ်တမ်းပါညာရရင်ကျွန်တော်အီးမေးလ်နဲ့ပြန်ပို့မယ်လေနော်ဟုတ်ကဲ့ဟုတ်ကဲ့ဆရာကျွန်တော်ပို့မယ်ကျွန်တော်เออเนาะจนเนาะเสี่ยวจนปุ๊บมั้ยอีกทีซื้อให้นำเนี่ยแล้วจนปุ๊บแล้วเนาะโอเคป่ะโอเคป่ะโอเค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  thank you thank you เนาะเสี่ยวอาจารย์เนาะย่าเนาะโอเคโอเคเอ้ยย่าไอ้ตามไปปุ๊บแล้วเนาะจนนำเนี่ยไปปุ๊บแล้วเนาะโอเคโอเคเสี่ยวโอเคโอเคว่าเอ๊ะทีนี้อีพีมาตะแกว่าขึ้นได้อ่ะမျိုးนี่จนหว่าขึ้นเช็คๆๆปุ๊บขึ้นมั้ยโอเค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 ก้าวมินเนาะเสี่ยวอาจารย์เนาะโอเคเนาะเสี่ยว God bless you เนาะเสี่ยวโอเคเนาะ God bless you โอเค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 เจ้าเนี่ยก้องจิไปบ่ดิอาเมนอาเมนโอเคโอเค